မြန်မာ MMA ချစ်သူတို့မြန်မာသမိုင်းမှာပထမအကြိမ် UFC ချန်ပီယံပွဲအတိုင်းရင်ပြိုင်မဲ့မြန်မာသားပေါ်လာပါပြီ MMA Fight and Football Channel မှာနှွေးထွေးစွာကြိုဆိုပါတယ်ဒီနေ့ကျွန်တော်တင်ဆက်မဲ့သတင်းကတော့ UFC 323မှာမြန်မာနိုင်ငံရဲ့ဂုဏ်ယူစရာ Joshua Ban အကြောင်းပဲဖြစ်ပါတယ် UFC 323ပြိုင်ပွဲကြီးဟာ2025ခုနှစ်ဧပြီလ12ရက်စနေနေ့မှာကျင်းပမှာဖြစ်ပါတယ်အမေရိကန်နိုင်ငံ Las Vegas မြို့ရဲ့နာမည်ကြီး T-Mobile Arena မှာကျင်းပမှာဖြစ်ပါတယ်။မြန်မာစံတော်ချိန်အရဆိုရင်ဧပြီလ13ရက်တနင်္ဂနွေနေ့မှာတိုက်ရိုက်ကြည့်ရှုလိုက်မှာဖြစ်ပါတယ်။အသက်24နှစ်အရွယ် Joshua Ban ဟာ UFC Flyweight Division 125ပေါင်မှာလက်ရှိ ranking number 3နေရာမှာရှိနေပါတယ်။သူ့ရဲ့ professional record ကတော့15ပွဲအနိုင်2ပွဲရှုံးဆိုတဲ့အန်လော့ခန့်စံချိန်ပဲဖြစ်ပါတယ်။သူ့ရဲ့ပြိုင်ဘက် Alexander Pantoja ကတော့ Brazil နိုင်ငံအသက်34နှစ်အရွယ်လက်ရှိ UFC Flyweight Champion ပဲဖြစ်ပါတယ်။ Pantoja ရဲ့ record က28ပွဲအနိုင်5ပွဲရှုံးဆိုတာ2023 July ကတည်းက Champion ပွဲကိုထိန်းထားသူဖြစ်ပါတယ်။ Brazilian Jiu-Jitsu Black Belt ရှင်ဖြစ်ပြီး ground game မှာအင်မတန်အန္တရာယ်များပါတယ်။ဒါပေမဲ့ Joshua ရဲ့ striking speed နဲ့ footwork က Pantoja အတွက်အကြီးမားဆုံးစိန်ခေါ်မှုဖြစ်လာနိုင်ပါတယ်။မြန်မာနိုင်ငံအတွက်ဒါဟာသမိုင်းဝင်အခု